လူတိုင်းရဲ့ဘဝမှာရယူလို့တဲ့ဖြစ်မြောက်လို့တဲ့ရည်မှန်ချက်ကိုစီတွေရှိကြတယ်။ပန်းတိုင်ကိုစီရှိတာတော့ကောင်းပါပြီ။ဒါပေမဲ့အားလုံးကဘာကြောင့်ကိုစီရည်မှန်ချက်ပန်းတိုင်တွေကိုဖြစ်မြောက်အောင်အကောင့်ထဲမဖော်နိုင်ရတာလဲ။အောင်မြင်လို့ပါသလားလို့မေးရင်လူတကာအောင်မြင်လို့ကြတာကြီးပဲ။ဒါပေမဲ့ကိုတကယ်မေးရမယ့်မေးခွန်းကငါအောင်မြင်လို့တဲ့စိတ်ဆန္ဒဘလောက်ပြင်းထန်နေလဲဆိုတာပါပဲ။လူတယောက်ကကိုကိုရေကန်ထဲမှာယုံလို့မရအောင်ကိုရင်းနစ်အောင်ဇွတ်အတင်းနဲ့ထားရဲဆိုကြပါစို့ဒီအချိန်မှာအသက်လေးတစ်ချက်ရှူနိုင်ဖို့လောကကြီးမှာဘာပဲလောက်ရလောက်ရလုပ်မယ်ဆိုပြီးစိတ်တက်ဘလောက်ပြင်းပြလဲအဲ့ဒီအတိုင်းအောင်မြင်မှုရဖို့ပြင်းပြတဲ့စိတ်ဆန္ဒတစ်ခု burning desire တစ်ခုရှိဖို့လိုအပ်ပါတယ်ကိုဘလို့ပဲခံစားနေပါစေကိုအတွက်နေ့ရက်ကောင်းဖြစ်နေပါစေနေ့ရက်ဆိုးကြီးပဲဖြစ်နေပါစေအကြောင်းပြချက်မပေးပဲအမြဲတမ်းအလုပ်ထားလို့ရမယ်哦ဒီနေ့တော့မိုးအုပ်နေတယ်နားလိုက်အောင်မယ်哦ဒီနေ့တော့ငါအသေးကွဲနေတယ်နေလို့မကောင်းဘူးနောက်ရက်မှအလုပ်လုပ်မယ်哦ဒီနေ့တော့ငါဟိုနားနာနေလို့ဒီနားနာနေလို့အဆရှိသဖြင့်စင်ကြီးတွေပေးနေလို့အောင်မြင်လာမှာမဟုတ်ပါဘူးရီမန်းချစ်တစ်ခုအကောင့်ထဲပေါ်ဖို့ဆိုတာကိုစီကန်တစ်ခုချမှတ်ပြီးအတက်အကျတွေကြာတောက်လျှောက်အကျုံးမှန်တဲ့စူးစမ်းရမယ်ဆိုတာကိုအုံနောက်ထဲနနာသွင်းလိုက်ပါစိတ်ရှည်ရမယ်အောင်မြင်မှုဆိုတာအခုစူးစမ်းအခုအောင်မြင်မယ့်အရာမဟုတ်ပါဘူးအောင်မြင်လို့သူတိုင်းရဲ့နောက်ွယ်မှာအသေးအတန်စူးစမ်းနေတဲ့နိုင်ပေါင်းများစွာရှိတယ်။သူတို့နောက်ွယ်မှာဘသူမှမသိသေးတဲ့ကြွရှုံမှုတွေအများကြီးရှိတယ်။ပေးစခဲရတာတွေအများကြီးရှိတယ်။အားလုံးအိတ်နေကြတဲ့အချိန်မှာသူတို့အသေးအတန်စူးစမ်းနေကြတယ်။အားလုံးလေပြီးအချိန်ကိုရည်ရွယ်ချက်မရှိဘဲနဲ့အလဟသဖြုံးနေတဲ့အချိန်မှာသူတို့အခန်းလေးထဲမှာထိုင်ပြီးကိုယ့်အစီအစဉ်လေးကိုဘယ်လိုအကောင့်ထဲပေါ်ရမလဲဆိုပြီးစီမံနေကြတယ်။အားလုံးပျော်ပါးနေတဲ့အချိန်သူတို့ networking တွေလုပ်ပြီးအလုပ်ကိုဘလို့တိုးချဲလုပ်ကြရမလဲဆိုပြီးကြံဖန်နေကြတယ်။ကျွန်တော်တို့လူတွေအများစုကရီမန်းချစ်တစ်ခုကိုချမှတ်ပြီးရင်အဲ့ဒီပန်းတိုင်ကြီးတစ်ခုလုံးကိုကြည့်ပြီးဟာတွားရမယ့်လမ်းကအဝေးကြီးပါ။ငါတို့မဖြစ်နိုင်ပါဘူး။ငါတို့မလုပ်နိုင်ပါဘူး။ခတ်လိုက်တာပင်ပန်းလိုက်တာဆိုပြီးညှင်းညူနေကြတယ်။လွယ်ရင်တော့လူတွေကအောင်မြင်နေပြီပေါ့။အလုပ်မလုပ်ပဲဘာအားမဆိုင်မထုတ်ပဲလွယ်တဲ့လမ်းကြောင်းကိုလိုက်ချင်ရင်တော့အောင်မြင်ဖို့စိတ်မကူနဲ့တော့။ခီးလန်းရှိမယ်ဗန်နဲ့အများကြီးပေးဆက်ရလိမ့်မယ်ဒါပေမဲ့ဒီခီးလန်းကိုလေကားတစ်ခုလို့သတ်မှတ်ကြည့်ကြပါစို့တခါတည်းအပေါ်ထိရောက်အောင်အောက်ကနေမခုန်ဘူးလေဟုတ်တယ်မလားအဲ့ဒီအတိုင်းတစ်ထက်ချင်းစီကိုဖြည်းဖြည်းနဲ့မမှန်တက်ပါအခက်အခဲတွေကြုံလာရင်မလျှော့တော့ဇွဲနဲ့ကြိုးစားပါပြုတ်ကျရင်ဆက်ထိုင်ပြီးငိုနေမဲ့အစားငိုစရာရှိရင်ငိုပြီးပြီဆိုတာနဲ့ချက်ချင်းပြန်ထပြီးရှေ့သို့တက်လန်းပါကိုပြစ်တိုင်းတောင်လို့မြင်ပါဘဝရဲ့ရိုက်ချက်တွေကြဘယ်နှခါပဲပြုတ်ကျနေပါစေပြန်ထမယ်ဆိုပြီးတော့မှစိတ်ကိုမွေးချပါပထမတစ်ဆင့်တက်နိုင်သွားလိမ့်မယ်ကိုစူးစမ်းမှုအတွက်အတိအမဲ့ပြုလိုက်ပါအောင်မြင်မှုဘလောက်ပဲသိငယ်နေပါစေပန်းတိုင်းတေးလေးတွေရလဲကိုအတိအမဲ့ပြုပြီးရှေ့သို့တက်လန်းဖို့အတွက်အားအင်နေမွေးပါပထမတစ်ဆင့်ပြီးမယ်ဒုတိယတစ်ဆင့်ရောက်မယ်တတိယတစ်ဆင့်ဇလုထတစ်ဆင့်တစ်ဆင့်ပြီးတစ်ဆင့်ပန်းတိုင်းစီမရောက်မချင်းအစဉ်စဉ်တက်သွားပါဒီလိုနဲ့တနေ့တခြားပန်းတိုင်းစီနီးကပ်လာပါလိမ့်မယ်မလျှော့တော့ဇွဲမလျှော့တော့အာမန့်တွေနဲ့တက်လန်းပါစီကန်းရှိပါနေ့ရက်တိုင်းကိုစိန်ခေါ်မှုတွေအဖြစ်သတ်မှတ်ပြီးတနေ့ချင်းတဆင့်ချင်းကြော်ဖြတ်သွားနိုင်ရင်ကိုသတ်မှတ်ထားတဲ့ပန်းတိုင်းကဘလောက်ပင်မြင့်နေမှစီအရယူနိုင်မှအသေးချာပါပဲ